မြန်မာအပါအဝင်အရှေ့တောင်အရှဒေသတွင်းနိုင်ငံတွေမှာပြီးခဲ့တဲ့တစ်ပတ်အတွင်းကိုဗစ် -19 ထက်တိုးလူနာသေ98,000ကျော်နဲ့သေဆုံးသူ2,600ကျော်ရှိခဲ့တယ်လို့ဒီဇင်ဘာလ18ရက်နေ့မှာကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကထုတ်ပြန်ခဲ့တဲ့အရှေ့တောင်အရှဒေသတွင်းနိုင်ငံတွေရဲ့ကိုဗစ် -19 ဖြစ်ပွားမှုအခြေအနေအပတ်စဉ်အစီရင်ခံစာမှာဖော်ပြထားပါတယ်။အရှေ့တောင်အရှဒေသတွင်းနိုင်ငံတွေမှာတစ်ပတ်အတွင်းလူနာသေ98,022ဦးရှိခဲ့ပြီးထပ်တိုးသေဆုံးလူနာ2,643ဦးရှိခဲ့ကြောင်းနဲ့လက်ရှိချိန်ထိကိုဗစ် -19 လူနာစုစုပေါင်း44သန်းကျော်ရှိပြီးသေဆုံးသူစုစုပေါင်းဟာလည်း93,303ဦးရှိပြီဖြစ်ပါတယ်။ကမ္ဘာနိုင်ငံတွေမှာကိုဗစ် -19 ရောဂါနဲ့ပတ်သက်ပြီးယခုရက်ပိုင်းသတင်းတွေအရနယ်သာလန်နိုင်ငံမှာကိုရိုနာဗိုင်းရပ်စ်မျိုးကွဲ Omicron ကူးစက်မှုတွေမြင့်တက်နေတာကိုဟန်တားဖို့ကြိုးပမ်းချက်တည်းအဖြစ်ခရစ်စမတ်ကာလအတွင်းလော့ဒ်ဒေါင်းချမှတ်သွားမယ်လို့ဝန်ကြီးချုပ်မတ်ရော့တီကကြေညာခဲ့ပါတယ်။ဒါအပြင်ဗြိတိန်နိုင်ငံမှာပြီးခဲ့တဲ့24နာရီအတွင်းကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူ26,418ဦးတွေ့ရှိခဲ့ပြီးဒါဟာကာယရောဂါစတင်ဖြစ်ပွားချိန်ကလေးကနေ့လိုက်ကူးစက်မှုအများဆုံးစံချိန်ဖြစ်ခဲ့ကလန်ဒန်မြို့တော်မှာအကြီးစားဖြစ်စဉ်အဖြစ်မြို့တော်ကစတင်ခန်းကကြေညာခဲ့ပါတယ်အကြီးစားဖြစ်စဉ်ဆိုတဲ့အဓိပ္ပာယ်မှာစိုးရင်ဖွယ်ကောင်းတဲ့နောက်ဆက်တွဲကြိုးစက်တွေဖြစ်လာနိုင်ပြီးအထူးစီမံဆောင်ရွက်ချက်တွေချမှတ်ဖို့လိုအပ်တဲ့ဖြစ်စဉ်တစ်ခုလို့အဓိပ္ပာယ်ရတယ်လို့ဆိုပါတယ်အလားတူဂျာမနီနိုင်ငံမှာဒေသဆိုင်ရာအာဏာပိုင်တွေကOmicron မျိုးကွဲဗိုင်းရပ်စ်ကိုထိန်းချုပ်ဖို့နိုင်ငံအတွင်းသို့ဝင်အထွက်စီကန်းချက်တွေကိုပုံမတင်ကျပ်ဖို့ဗဟိုအစိုးရကိုတောင်းဆိုခဲ့ပါတယ်။ပြည်ထောင်နိုင်ငံမှာလည်းအထူးကျက်မဲ့ကုသဆောင်တွေကိုတက်ရောက်ကုသရတဲ့လူနာတွေပုံမများပြားလာပြီးပါရီမြို့တော်မှာနှစ်သက်ကူးမီရှူမီပန်းတွေပြစ်ဖောက်မှုအစီအစဉ်ကိုဖျက်သိမ်းခဲ့ပါတယ်။ပြည်ထောင်နိုင်ငံမှာပဲကာဝယ်ဆေးထိုးနှံပစ္စည်းကြောင်းနဲ့ကျန်းမာရေးအထောက်အထားပြရမယ့်အစိုးရရဲ့အစီအစဉ်ကိုဆန့်ကျင်တဲ့သတင်းဘက်ကဆန္ဒပြမှုကို23ကြိမ်မြောက်အဖြစ်ပြုလုပ်ခဲ့ပြီးလူပေါင်း25,500ခန့်ပါဝင်ခဲ့တယ်လို့သိရပါတယ်။